တင်တွေကိုတင်ဆက်ပေးပါရမယ်ရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင် UAE နိုင်ငံကနေပြန်လာတဲ့အမျိုးသမီးတဦးမှာ COVID-19 virus တွေ့ရှိတယ်လို့ကျမရင်းနဲ့အားကစားဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်အတီပြုလူနာဟာအသွားအလာကန့်သက်ထားသူဖြစ်ပြီးသူ့ကိုကျန်းမာရေးဆောင်ရှောက်ပေးမဲ့အခြေအနေနဲ့ COVID-19 ဖြစ်ပွားနေတဲ့မြန်မာနိုင်ငံရဲ့အခြေအနေတွေကိုသတင်းရယူနေတဲ့ကျမတို့ရဲ့ DVB သတင်းတောက်မမေစုကိုဆက်သွယ်မင်းပြန်ပါအောင်မရှင်။ဟုတ်ကဲ့မေစုရေအခုအသစ်တွေ့ရတဲ့ဒီ COVID-19 အတီပြုလူနာနဲ့ပတ်သက်ပြီးတော့ဗားရီသိထားပါလေအဲ့ဒါလေးပြောပြပေးပါဦးနော်။ဟုတ်ကဲ့ပါမေအခုအသစ်တွေ့ရတဲ့အတီးပြုလူနာဆိုရင်ဒါမနေ့ကပေါ့နော်အဲဇူလိုင်လ14ရက်နေ့ညကဒါဟို UAE ကပြန်လာတဲ့အမျိုးသမီးတဦးမှာဒါယောဂပိုးတွေ့ရှိရဆိုပြီးတော့ဒါထုတ်ပြန်ထားတယ်သူကဆိုရင်သွားလာကန့်သက်ထားတာပေါ့နော်လက်ရှိမြန်မာနိုင်ငံရှိနေဒီလှိုင်ကွာရန်တင်းစင်တာမှာသွားလာကန့်သက်ထားသူတဦးဖြစ်ပြီးတော့ပေါ့နော်ဟိုအဲ့ရနေပြီးတော့တခွဲစစ်ဆေးချက်ရတွေ့ရှိရဆိုပြီးသိရပါတယ်သူကဆိုဘယ်ကပြန်လာဆို UAE ကနေပြီးတော့ဇွန်လ25ရက်နေ့ကပြန်ရောက်လာတာဖြစ်ပြီးတော့ပေါ့နော်သူနဲ့တူဆိုရင်ဒါပြန်ဝင်လာသူတွေဆိုရင်100ကျော်လောက်ရှိရပေါ့နော်190နဲ့190ကျော်ပေါ့အဲ့လိုရှိရပေါ့အဲ့ဒီထဲမှာမှဒါသူ့ကိုစစ်ဆေးတွေ့ရှိခဲ့ခြင်းဖြစ်တယ်ဆိုပြီးသိရတယ်။နောက်ပြီးတော့သူ့ကိုတခွဲစစ်ဆေးတာဆိုလဲဒါဒုတိယချိန်မှာရောဂါပိုးတွေ့ရှိခဲ့တာဖြစ်တယ်ဆိုပြီးသိရပါတယ်။သူနဲ့ပတ်သက်တဲ့ဒါပေါ့နော်သူကစိတ်ကြီးခဏအောင်တို့မြို့နယ်မှာနေထိုင်တာဖြစ်တဲ့တော့အဲ့ကကျမ ita ဝင်ရှိသူကတော့ပေါ့နော်။သူကဆိုလို့ရှိရင်ဒါသူနဲ့အတူတူပေါ့နော်သူ့ရဲ့ဟိုကလေးငယ်ပေါ့နော်ခုနှစ်လရွယ်ကလေးငယ်ပါတူတူပြန်လာဖြစ်ပြီးတော့အဲ့ကလေးငယ်မှာတော့ယောဂပိုးမတွေ့ဘဲနဲ့သူ့ရဲ့မိခင်ဖြစ်တဲ့သူမ38နှစ်အရွယ်သူမမှာပဲဒါအတီးပြုလူနာ338မှာပဲတွေ့ရှိခဲ့ရဖြစ်တယ်ဆိုပြီးသိရပါတယ်ဒါကတော့အတီးပြုလူနာ338နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါညီမစုံစမ်းသိထားရတလို့ပါသူ့လည်းဒါဝေးပိုက်ကြီးစိတ်ယုံကိုမနေ့ကဒါဟိုကုသပေးဖို့ပေါ့နော်ကလာပြီးတော့ဒါဆိုတင်လိုက်ပြီးပေါ့နော်ကုသပေးဖို့ဒေါ်လာခေါ်ပါကြီးဆိုပြီးသိရပါတယ်ရှင်အော်ဟုတ်ကဲ့ဒီ covid luna စတဲ့တဲ့အချိန်ကနေပြီးတော့လေအခုထိဟိုကြက်ကြက်မမက်ကုသပေးနေရတဲ့ luna တွေပေါ့လေဟိုအသက်ရှူဆက်တွေပါတွေတက်ပြီးတော့အဲ့လိုမျိုးကြက်ကြက်မမက်ကုသပေးနေရတဲ့ luna အလုံးပေါင်းဘလောက်လောက်ရှိပါလဲရှင့်ဟုတ်ကဲ့ပါဒါမြန်မာနိုင်ငံမှာဆိုရင် COVID-19 ဖြစ်ပွားတာဆိုရင်ဒါ mass လာပေါ့နော်23ရက်နေ့ကစတင်ဖြစ်ပွားတာဖြစ်ပြီးတော့အဲ့ဒီတည်းကစပြီးရောပေါ့နော်ဒါလူနာတော်တော်များများအခုလောကသောဆယ်ရှိတယ်လူနာ339ပေါ့နော်9ရောက်အထိမှာအဲ့မှာဆိုရင်တချို့ဆိုယောဂပြည့်ထက်မှုတွေယောဂလက္ခဏာမပြတာတွေအများကြီးရှိတယ်အဲ့ဒီမှာဆိုလို့ရှိရင်အထူးကျက်မှတ်ပြီးတော့ယောဂလက္ခဏာပြတာတဲ့အထူးကျက်မှတ်ပြီးကုသသူခံရသူဆိုရင်19ဦးရှိရပေါ့နော်အထူးကျက်မှတ်ဆောင်ထဲမှာကုသခဲ့တယ်အဲ့ဒီမှာဆိုရင်အသက်ရှူဆက်ဆိုတဲ့ ventilator အသုံးပြုပြီးရောပေါ့နော်အသက်ကဒါသူကသူမရှူနိုင်တော့လို့ကုပြီးရောအသက်ရှူအသုံးပြုပေးရတဲ့လူနာ၅ဦးပါဝင်နေဆိုပြီးသိရပါဗျ။ကျန်တဲ့တခြားလူနာတွေကြတော့ဗောနော်သူတို့အနေနဲ့ယောဂလက္ခဏာမပြပဲတောင်ယောဂပိုးဟိုဗောနော်ယောဂပိုးရှိတယ်啊ရှိနေရပဲရှိတယ်လက္ခဏာမပြဘူးယောဂလက္ခဏာတွေဖြစ်တယ် COVID-19 လက္ခဏာတွေတက်ရှူရခက်ခဲတဲ့တက်ရှူလမ်းကြောင်းဆိုင်ရာယောဂတွေမဖြစ်ပဲနဲ့ပြတာဆိုရင်လူနာအားလုံးရဲ့60ရာခိုင်နှုန်းကယောဂလက္ခဏာမပြပဲနေနေရဆိုပြီးသိရပါတယ်ရှင်။ဒါကတော့ဗောနော်အထူးကျက်မှတ်ကုသမှုနဲ့ပတ်သက်ပြီးတော့ဗောနော်ဒါဟိုအသက်ရှူဆက်ပါအသုံးပြုခဲ့ရတဲ့လူနာတွေရဲ့အခြေအနေကိုကျန်မာရေးဌာနကိုမေးမြန်းထားတဲ့အခြေအနေဖြစ်ပါတယ်ရှင်။โอเคနောက်တစ်ခုကလေဒီပြည်ပကနေပြီးတော့ပြောင်းဝင်လာသူတွေရဲ့နောက်ပြည်တွင်းမှာပဲဖြားနာမှုရှိနေလို့ဆိုပြီးတော့တန်တရားလူနာအဖြစ်စောင့်ကြည့်စစ်ဆေးရကနေယောဂပိုးတွေ့ရှိရတဲ့သူတွေကရောဘယ်လောက်များများရှိပါလဲရှင့်ဟုတ်ကဲ့ပါအဲ့ရဆိုလို့ရှိရင်ပေါ့နော်ဒါတခွဲစစ်ဆေးရအခြေအနေရဆိုရင်ဒါကျမိုက်ဝင်းကြီးဌာနထုတ်ပြန်ခဲ့စည်ရင်းစရာတွေရဆိုရင်လူကြီးပေါ့နော်ဒါဟိုတခွဲဘူးပါပေါ့နော်လူကြီး6000 5000ကျော်ပေါ့နော်ဒါစစ်ဆေးခဲ့တယ်အဲ့ထက်မှဆိုရင်338ဦးမှတွေ့ရှိခဲ့တယ်ဒီလိုယောဂပိုးတွေ့ရှိရတဲ့နေရာမှာဆိုလို့ရှိရင်ပေါ့နော်အဲ့မှာဆိုရင်ယောဂပိုးအတီးပြုတ်လူနာတွေနဲ့ထိတွေ့ခဲ့တဲ့ contact ပေါ့နော် contact လို့ခေါ်တဲ့ဒါထိတွေ့ခဲ့သူတွေမှာဆိုရင်တခွဲနမူနာ3000ကျော်ပေါ့နော် 3000 ကျော်ကိုစစ်ဆေးတဲ့အခါမှာ108ဦးမှယောဂပိုးတွေ့ရှိခဲ့ရဖြစ်ပြီးတော့မနက်ကနေမှပဲပေါ့နော်တခြားယောဂါတွေအသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေဖြစ်လို့စိတ်ကုသမှုခံယူနေရတဲ့ PUI လို့ခေါ်ရဲပေါ့နော်စောင့်ကြည့်နေတန်တရားလူနာပေါ့ဒီလူနာတွေကဆိုလို့ရှိရင်ဒါ COVID-19 ယောဂါလက္ခဏာရှိမလားဆိုပြီးတော့ပေါ့နော်တန်တရားဖြစ်တဲ့အနေထားပေါ့နော်ဒါဟိုသူကယခီးသွားရဆုံးလည်းမရှိဘူးဒါမြန်မာနိုင်ငံထဲမှာပဲအဲ့လိုခေါ်တဲ့ PUI လူနာဆိုရင်တခွဲနမူနာ9000ကျော်ကိုပေါ့နော်စစ်ဆေးပေးခဲ့တဲ့နေရာမှာဆိုရင်63ဦးမှယောဂါပိုးတွေ့ရှိခဲ့ရတာရှိပါတယ်ရှင်ကျန်တဲ့လူတွေကတော့ပေါ့နော် quarantine ကန့်သက်ထားသူတွေပေါ့ပြပပြန်လာပြီးတော့ quarantine နဲ့တန်းပို့ရတဲ့လူတွေအဲ့ဒီလူတွေကဆိုရင်15000ကျော်တခွဲစစ်စရာမှာ166ဦးမှာတွေ့ရှိရတယ်လို့ကျန်းမာရေးဌာနကနေပြောတာသိရတယ်ပေါ့နော်အဲအားကြောင့်မလို့ဆိုရင်ဒီစောင့်ကြည့်လူနာတွေကလည်းဒါမြန်မာနိုင်ငံမှာအများကြီးရှိနေတယ်ဟိုအခုဆိုလို့ရှိရင်လည်းဒါစောင့်ကြည့်လူနာပေါ့နော်အရင်နေ့တွေကဆိုလည်းစောင့်ကြည့်လူနာတွေရှိတယ်လူနာ30ဦးလို့အဲအဲ့လိုအနေထားရပေါ့နော်စောင့်ကြည့်လူနာရှိနေတဲ့အနေထားရဖြစ်တယ်ပေါ့နော်ဒီနေ့မှာတော့စောင့်ကြည့်လူနာမရှိတယ်ဆိုပြီးတော့ဒါကျန်းမာရေးဌာနထုတ်ပြန်ထားတာတော့မတွေ့သေးဘူးပေါ့နော်ဒါကတော့တခွဲစစ်ဆေးမှုပေါင်းပေါ့နော်6000ဟို9000ပေါ့နော်9500ကျော်ထဲမှာ338ဦးမှာယောဂပိုးတွေ့ရှိတဲ့အနေထားဖြစ်
ဒါကတော့ဒါခွဲစစ်ဆေးချက်ပေါ့နော်မြန်မာနိုင်ငံကဒါခွဲကငါးခုကနေပြီးတော့ဒါစစ်ဆေးတဲ့အနေထားမှာတို့ရတဲ့အခြေအနေပါရှင်ဟုတ်ကဲ့ရှင်ဟုတ်ကဲ့အခုလိုမျိုးရှင်းပြပြောပြပြီးလို့ကျေးဇူးများတင်ပါတယ်မေဆုရေ ဒါကတော့ COVID-19အတည်ပြုလူနာတွေရဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်ပြီးတော့ကျမတို့ရဲ့သတင်းတောက်မေစုကိုဆက်သွယ်ပေးမြန်ခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်ကမ္ဘာကဖမ်းဆီးသွားပြီးရခိုင်ပြည်နယ်မအီမြို့မှာရဲစခန်းမှာထိန်းသိမ်းထားသူ6ဦးတည်းကအမျိုးသားတအူးကျိုးဆွဲချတက်တည်သွားတယ်လို့တမတော်သတင်းထုတ်ပြန်ချက်အရသိရပါတယ် ရမ်းရမြို့နယ်မင်းကျောင်းတရာအနီးမှာလုံခြုံရေးတပ်ဖွဲ့ဝင်တွေကဂျွန်23ရက်ညပိုင်းကမင်းကျောင်းတရာဘက်ကနေအလဲချောင်းကျေးရွာဘက်ကိုမောင်းနှင်လာတဲ့စိုက်ကယ်တစ်စီးနဲ့လူနှစ်ဦးကိုမတင်ကလို့ရပ်တန့်စစ်ဆေးရမှာစိုက်ကယ်နောက်ကလိုက်ပါလာသူလွယ်ထားတဲ့လွယ်အိတ်အတွင်းမှာ၆လက်မလောက်ရှိတဲ့ဓားမြောင်2ချောင်းလက်ထိပ်တစ်ခုတခဲအသေး၂လုံးနဲ့ဆက်ဆက်ပစ္စည်းတွေတွေ့ရှိလို့ဖမ
ဇွန်လ၂၀၂၂ခုနှစ်ဖေဖော်ဝါရီလ၂ရက်နေ့ကနေပြီးတော့ဇွန်လ၂၀၂၂ခုနှစ်ဖေဖော်ဝါရီလ၂ရက်နေ့ကနေပြီးတော့ဇွန်လ၂၀၂၂ခုနှစ်ဖေဖော်ဝါရီလ၂ရက်နေ့ကနေပြီးတော့ဇွန်လ၂၀၂၂ခုနှစ်ဖေဖော်ဝါရီလ၂ရက်နေ့ကနေပြီးတော့ဇွန်လ၂၀၂၂ခုနှစ်ဖေဖော်ဝါရီလ၂ရက်နေ့ကနေပြီးတော့ဇွန်လ၂၀၂၂ခုနှစ်ဖေဖော်ဝါရီလ၂ရက်နေ့ကနေပြီးတော့ဇွန်လ၂၀
ဒီနေ့ကတော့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 
ကိုနေရာပြန်ချပေးမယ်ဆိုတဲ့ရန်ကုန်တိုင်းအစိုးရရဲ့စီမံကိန်းဟာဖြစ်လာတော့မှာမဟုတ်လို့မမျှော်လင့်တော့ဘူးလို့ကြူးကြော်ရက်ကွက်မှာနေထိုင်သူတချို့ကပြောပါတယ်ဒီသတင်းကိုတော့စုံမအောင်ပေးပို့ထားတာပါရှင်ရန်ကုန်တိုင်းအစိုးရတက်လာခြင်းကစပြီးကြူးကြော်စီရင်ကောက်ယူခဲ့ပြီးမယ်လက်ရှိအစိုးရတက်တန်းကုန်ကန်ဒီအချိန်ထိထူးခြားမှုမရှိသလိုအစိုးရသည့်တက်တန်းအတွင်းသကောင်စီရင်မျိုးပြောင်းသွားပြီးမယ်ယာယီသကောင်စီရင်တိုင်းသာဖြစ်နေတဲ့အပေါ်နေရာပြန်ချပေးမယ်ဆိုတာမျှော်လင့်လို့မရတော့ဘူးလို့တကုံစီကမ်းမျိုးနဲ့ကျူးကျော်ရက်ကွက်မှာနေထိုင်သူတဦးကပြောပါတယ်လက်ရှိအစိုးရအခုတက်တန်း၄-၅လပဲလိုတော့လာလေ၃-၄လပဲလိုတော့တဲ့ကာလမှာအခုတို့ဒီဟာကိုပြန်ချပေးမယ်ဆိုတာတော့မဖြစ်နိုင်မျှော်လည်းမမျှော်လင့်ဘူးဖြစ်လာမယ်လို့လည်းမထင်ဘူးဘာလို့ထင်လဲဆိုတော့အခုပဲကြည့်ဒီအစိုးရတက်တန်းလေးမှာပဲအခုကိုတို့ရက်ကွက်အုပ်ချုပ်မှုကာလတက်လာတဲ့ကာလမှာလေဟွာတကုံစီ၂မျိုးပြောင်းသွားပြီယာယီချင်းရဲ့လောက်ကနဲ့ပူပေါင်းလုပ်တဲ့ယာယီချင်းတူတူကိုအကိုပြောချင်တာပထမယာယီဒီအကိုထင်တယ်လေမဲကိစ္စမှာတရားမဝင်အခုယာယီဒီမဲကိစ္စတရားဝင်အောင်ဒါသူတို့လူဘက်ကိုဆွဲယူတယ်လို့အကိုထင်တယ်အကိုတို့သူတို့မဲယာယီကိုတို့မျှော်လင့်တယ်လို့ပဲထင်တယ်ရန်ကုန်တိုင်းဆွေးနွေးတဲ့တပီ2019-2019ရန်ကုန်တိုင်းဖြည့်ဆွဲရန်ပုံငွေမှာခွင့်ပြုခဲ့တဲ့ကျန်ဘီလီယံ134ဘီလီယံတဲကနေ 1BS တွဲဘီလီယံ80နဲ့တူကျော်တွေအတွဲအင်အားစောက်ဖို့64ဘီလီယံခွင့်ပြုပေးခဲ့ပြီးတူကျော်တွေကိုတဲပေါ်ကနေတိုက်ပေါ်တင်မဲ့စီမံကိန်းချခဲ့တယ်လို့ရန်ကုန်တိုင်းလွတ်တော်ကိုယ်စားလှယ်ဦးကျော်စီယာကဆိုပါတယ်ဆက်ကားကိတ်ကဆက်ကားဆရာကြီးများကိုအကဲရှောင်သွားနေတယ်အကဲရှက်လို့မလို့ဟာဆရာဦးကျော်စီယာကျွန်တော်တို့စမတ်ကတ်တွေထုတ်ပေးထားတူကျော်ဟိုကျွန်တော်တို့ထုတ်ပေးထားတယ်အဲကျွန်တော်တို့ကဒီရုံဝင်ကျွန်တော်များငှားနေရဟိုကျွန်တော်တိုင်တိုင်ရမိကွစီနာမှာဗျာကျွန်တော်တလောက်2000ခွဲပေးရတယ်ဆရာကျွန်တော်နေဖို့လေးတွေမရသေးဘူးလားဗျာခဏခဏမေးတော့အငယ်ရှက်ပြီးတော့အငယ်တော်လို့ရှိရင်အဲ့ဆက်ကားကြီးရှောင်သွားပြီအငယ်တော့အကောင်တွေမပေါ်တော့ဘူးလေဖြစ်တဲ့ဟာတခုကိုမဖြစ်ခဲ့တာတော့သေချာတယ်မှတ်တမ်းမှန်ရမြရှိပါတယ်ဟုတ်လားအဲ့64ဘီလီယံကပျောက်လို့မရဘူးဖြည့်ရှင်းရမယ်ကျူးကျော်တွေအတွက်အင်ယာတွေဆော့ဖို့ခွင့်ပြုတာဖြစ်တယ်တခြားကောင်းတွေသုံးလို့မရဘူးရန်ကုန်တိုင်းအတွင်းကကျူကျော်တွေကိုနေရာပြန်ချပေးရင်းနဲ့ပတ်သက်လို့ရန်ကုန်တိုင်းလွှတ်တော်မှာဘတ်ဂျက်တင်ပြထားတာမရှိသလိုလွှတ်တော်ကဆုံးဖြတ်ထားတာလည်းမရှိသေးပေါ့ရန်ကုန်တိုင်းအစိုးရကသာဆောင်ရွက်တာဖြစ်တယ်လို့ရန်ကုန်တိုင်းလွှတ်တော်ပြည်သူ့ငွေကြေးကော်မတီဥက္ကဋ္ဌဦးတစ်လွင်ကဆိုပါတယ်ရန်ကုန်တိုင်းအစိုးရကနေကျူကျော်တွေအတွက်နေရာဖန်တီးပေးမယ်လို့ပြောဆိုထားတာကြောင့်အစိုးရတည်တန်းကုန်ကန်ဒီဒီဆောင်မြော်နေပြီးမဲ့ဘာမှမဖြစ်လာသေးတဲ့ပေါ့ဆိုရမှုတွေနဲ့နေရတယ်လို့ကျူကျော်ရက်ကွက်မှနေထိုင်သူတဦးကပြောပါတယ်လက်ရှိတက်တန်းမကုံစင်းမာလေစောင့်မျောလေဟိုလက်ရှိတက်တန်းလေလာပိုင်းနဲ့ကြံတော့အဲ့ချိန်မှာစောင့်မျောချိန်မှာဘာမှအဖြေလည်းမထွက်ဘူးမထွက်လို့နောက်တစ်ခါတနေ့ဒီကျွန်တော်တို့ပြောင်းလဲသွားတဲ့ချိန်မှာ
ဘယ်လိုပုံစံဖြစ်ပြီးလိုတိုက်ခိုက်ရမယ်ဆိုတာကျွန်တော်မသိသေးပါဘူး။အဲ့တော့ချင်းကိုပြောမန်းနဲ့ခံမှလည်းကျွန်တော်တို့ဒီရက်ွက်ကဟိုကြီးရက်ွက်တွေဖြစ်ွက်ကျွန်တော်တို့မှစိတ်မရဘူးပေါ့။ရန်ကုန်ကကျူးကျော်တွေနေရာပြန်ချပြင်းနေပတ်သက်လို့ရန်ကုန်တိုင်းပတ်ချက်ရေးဆွဲမှုတွေထဲမှာလည်းဒီစီမံကိန်းမပါသလိုကျူးကျော်စမကတ်ထုတ်ပေးတာရှိပေမဲ့ရန်ကုန်တိုင်းအစိုးရကနေကော်မတီကိုတင်ပြတာမရှိဘူးလို့ရန်ကုန်တိုင်းလို့တော့ဗန္နာရေးစီမံကိန်းနဲ့စီးပွားရေးကော်မတီဥက္ကဋ္ဌဒေါ်စန္နာမင်းကပြောပါတယ်။ရန်ကုန်တိုင်းတွင်မှာအစိုးရကနေကျူးကျော်စီရင်ကောက်ယူမှုကြောင့်ကျူးကျော်နေထိုင်သူတွေအရင်ထက်တိုးလာခဲ့တာရှိသလိုအစိုးရကောက်ယူထားတဲ့စီရင်တွေအရကျူးကျော်နေတဲ့တင်ကွက်လောက်အထိရှိနေပါတယ်။ကျွန်တော်ကစမှုအောင်ပါ။ကျောင်းမြေလနာ39လိန်လယ်လျှောက်ထားတယ်ဆိုပြီးတရားစွဲဆိုခံထားရတဲ့ဒေဒီယဲမျိုးနယ်လေးကျေးရွာကျောင်းဆရာအမှုကိုနှစ်နှစ်နီးပါးကြာလာပြီးဖြစ်လို့နှစ်ဖက်ရှစ်နေတွေနဲ့ညှိနှိုင်းပြီးအ мян ဆုံးအမှုပြပြအောင်စစ်ဆေးဆောင်ရွက်သွားမယ်လို့ဒေဒီယဲမျိုးနယ်တရားသူကြီးကပြောပါတယ်။ဇူလိုင်လ15ရက်က49ချိန်မြောက်ရုံးချင်းမှာဒေဒီယဲမျိုးနယ်တရားသူကြီးဒေါ်ရတနာဖြိုးဝေကပြောဆိုခဲ့တာပါ။အမှုကို2018ခုနှစ်ဩဂတ်2ရက်နေ့ကပုံမှန်402468စတဲ့ပုံမှန်တွေနဲ့လေးကျေးရွာကျောင်းဆရာနဲ့ကျောင်းအကျိုးတော်ဆောင်တို့ကိုစတင်တရားစွဲဆိုခဲ့တာဖြစ်ပါတယ်။56ကြိမ်မြောက်ရုံးချင်းဖြစ်တဲ့2020ခုနှစ်ဇွန်လ17ရက်နေ့မှာဒေဒီယဲမျိုးနယ်တရားရုံးကစွဲချက်တင်ဖို့အတွက်အမိန့်ချမှတ်ခဲ့ပါတယ်။လက်ရှိအချိန်မှာအမှုနဲ့ပတ်သက်ပြီးရောက်ရှိနေတဲ့အဆင့်ကတော့ဒီတရားခံတွေကိုစွဲချက်တင်ပြီးပြန်ခေါ်တက်သေးစစ်ဆေးနေပြီဖြစ်ပါတယ်။တရားခံဘက်ကခံပြတက်သေးစရင်တင်ပြရခြင်းမရှိသေးလို့အမှုကိုအချိန်ဘလောက်ကြာကြာစစ်ဆေးမယ်ဆိုတာကိုတော့တိတိကျကျပြောလို့မရသေးဘူးလို့ဆိုပါတယ်။လေးကျေးရွာကျောင်းဆရာနဲ့အကျိုးတော်ဆောင်ကော်မတီဝင်တရားစွဲခံရတာနဲ့ပတ်သက်ပြီးမတရားတရားစွဲခံရတာဆိုပြီးတော့2018ခုနှစ်ဩဂတ်လ12ရက်ကပညာရေးဝန်ထမ်းတွေဒေသခံပြည်သူတွေနိုင်ငံရေးတကြွလှုပ်ရှားသူတွေကဒေဒီယဲမြို့မှာဆန္ဒဖော်ထုတ်ခဲ့ကြပါသေးတယ်ရှင်။အနာဂတ်လူငယ်တွေအနေနဲ့လွတ်လပ်ရေးရယူပေးခဲ့တဲ့အာဇာနည်ခေါင်းဆောင်ကြီးတွေရဲ့စိတ်ဓာတ်ကိုစံပြအနေနဲ့အလေးထားအတူယူသင့်တယ်လို့ကြားဆုံးသွားတဲ့အာဇာနည်ခေါင်းဆောင်တွေရဲ့မိသားစုဝင်တွေကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့နေလင်းအောင်ပေးပို့ထားပါတယ်ရှင်။83နှစ်မြောက်အာဇာနည်ခေါင်းဆောင်ကြီးတွေကိုအမတ်ရတဲ့အနေနဲ့လူငယ်တွေဟာအာဇာနည်ခေါင်းဆောင်ကြီးတွေရဲ့လှုပ်ဆောင်ချက်တွေကိုအတူယူဖို့လိုတယ်လို့ကြဆုံသွားတဲ့အာဇာနည်ခေါင်းဆောင်ကြီးဥယျာဇက်ရဲ့မိသားစုဝင်တဦးကပြောပါရယ်ဒါအပြင်မြန်မာနိုင်ငံလွတ်လပ်ရေးကိုယူခဲ့တဲ့အာဇာနည်ခေါင်းဆောင်စံပြပုဂ္ဂိုလ်တွေရဲ့ဆောင်ရွက်ချက်တွေကိုလက်ရှိအနာဂတ်လူငယ်တွေအနေနဲ့ဆက်လက်ထမ်းဆောင်သွားဖို့လိုတယ်လို့ဆိုပါရယ်လူငယ်တွေကကျွန်တော်တို့ကပညာရဖို့အရေးကြီးတယ်เนาะပညာဆိုတာတက်ပညာရောအတက်ပညာရောပညာရောပေါ့ပညာဆိုတာအတန်းပညာရောတက်ပညာရောပေါ့เนาะဆိုအဲ့လိုတတ်မှလာဒီကျွန်တော်ကမမှန်ကိုခွေရလို့ရမယ်။ဒါပြောကဒီကိုကစဉ်းစားဉာဏ်ရှိတာပေါ့။စဉ်းစားဉာဏ်ရှိတာကျတော့တောင်းတောင်းယုံကိုအမှားကိုမလုပ်မိဘူးပေါ့။နော်အသာတူမူရေးစီးပွားရေးနော်အားလုံးနိုင်ငံရေးဝဆက်သမင်းအဲ့ဒါကြီးကဘုံလုံးကအမှားမလုပ်မိဘူးပေါ့။ကိုကစဉ်းဉုံတရားရှိတာပြီ။အဖေကတော့မှန်တယ်လေ။ဖေကတော့ငါတို့အားနေတယ်ဆိုအဲ့ဒါကြီးပြီးတဲ့ခါကျတော့အမှန်တမ်းဟိုရင်းအရေးကြီး။အဲ့တော့တော့အဲ့ဒါကိုပညာတောင်းတင်မှာအဘိုးရောကိုယ့်ရဲ့အတိအညာနဲ့ဆွေးနွေးပါလူများရဲ့ကိုယ်တိုင်ဘာပဲဖြစ်ဖြစ်မယုံပါနဲ့မြန်မာနိုင်ငံလွတ်လပ်ရေးအတွက်ကိုဘာသာပေါင်းစုံကအာဇာနည်ခေါင်းဆောင်ကြီးတွေကယူပေးခဲ့တဲ့အတွက်လက်ရှိနိုင်ငံတော်ဖွံ့ဖြိုးတိုးတက်ဖို့ဆောင်ရွက်တဲ့အခါမှာမြန်မာနိုင်ငံမှာရှိတဲ့ဘာသာပေါင်းစုံကပုံကိုယ်တွေအနေနဲ့ဆောင်ရွက်မှသာနိုင်ငံဖွံ့ဖြိုးတိုးတက်မယ်လို့အာဇာနည်ခေါင်းဆောင်ကြီးတခင်မြရဲ့မိသားစုဝင်တဦးကပြောပါတယ်အခုလက်ရှိကိုဗစ်ကာလတွေမှာဘာသာပေါင်းစုံကကြီးကြပ်ပြီးဥဆောင်မှုနဲ့ဒီလိုဆောင်ရွက်နေတဲ့မြန်မာပြည်မှာတခြားနိုင်ငံတွေထက်ထိမ့်သိမ်းဆောင်ရွက်နိုင်တဲ့အတွက်အဲ့ဒီဆောင်ရွက်မှုတွေကိုဆက်လက်ထိမ့်သိမ်းထားနိုင်ဖို့လိုတယ်လို့ဆိုပါရစေ။ဒီကကတ်ရုံးလာပြီးတော့ဗီဒီယိုဒါပေမဲ့ technology online နေတာပေါ့လေ။အဲ့ဒါကိုဒီကနေ့ညာဒီလိုစီးရုံးလို့လည်းဘာလို့ဆို online လို့ဒါတော့ဒီရုပ်ကြည့်ရတယ်။အဲ့လိုပဲဘယ်အရာဆိုစီးရုံးနဲ့လုပ်ကြပါလို့ပဲပြောချင်ပါလေ။အခုကဲနော်မျိုးစက်တွေဒီမဲ့လို့ပေါ့လေ။အခုကတော့ဘယ်យ៉ាងလို့ခုနလိုဘာလဲ။အဒါအရုံးပမာပြည်ရင်းရေးကိစ္စဒါခရီးရနေမှာပါတယ်မျိုးစက်မှာလို့လို့စဝမ်းနေမှာပေါ်ကြပါလေ။အလုံးစီရုံးလို့စိတ်ချမှာ။ဇူလိုင်လ19ရက်နေ့မှာကျင်းပမဲ့83နှစ်ပြည့်အာဇာနည်နေ့အခမ်းအနားကို
आजानी गाँव लाउजी रुए मीताजु हुए ले टखुन सिवी काबसेने खामा मटये ले सिजने प्यूलो तो फिटेलो आजानी गाँव लाउजी रुए मीताजु हुए प्यो बारे भोजो औसा प्यादा यंगूने भोजो औसा नई प्यादा नमरुमा निशिन प्यादा निजा फिटे ठू बेगो ठीने मारो कोविड 19 ठेंसो ये काला फिलो ऑनलाइन गाने में प्यादा रो मा फिर बारे चनो नीले आऊ เอออรีตายเดตาจีเหมียวๆမျိုးเนี่ยရှိလက်ခွင့်များအတွင်းတီးနံဖြက်ရွှေခရုတွေကြောက်ရောက်နေတာကြောင့်စိုက်ပျိုးရေးဌာနမှာကွင်းစင်းပညာပေးပြီးခရုကောက်ပွဲတွေကျင်းပနေရတယ်လို့မြို့နယ်စိုက်ပျိုးရေးဦးစီးဌာနကတီးရပါတယ်။မြောင်များမျိုးနယ်တွင်ကကျေးရွာတွေဖြစ်တဲ့ကံကြီးကျေးရွာအုပ်စုကံကြောင်ကျေးရွာအုပ်စုတပြေးကြောင်ကျေးရွာအုပ်စုမတော်ပင်ကျေးရွာအုပ်စုလေးအိမ်တန်းကျေးရွာအုပ်စုနောက် ရမနိုင်းကျေးရွာအုပ်စုတွေမှာရှိတဲ့လက်ကွက်တွေမှာစဘာပင်တွေကိုဖျက်ဆီးနိုင်တဲ့ရွှေခရုတွေကြောက်ရောက်နေတာကြောင့်ရွှေခရုနှိမ်နှင်းရေးအတွက်ခရုကောက်ပွဲတွေပြုလုပ်နေရတယ်လို့မြောင်များမြို့နယ်စိုက်ပျိုးရေးဦးစီးဌာနဦးစီးမှုဦးတင်မောင်ငင်းကပြောပါတယ်။အေယဝရီတိုင်းဒေသကြီးအတွင်မိုးရသည့်စဘာစိုက်ပျိုးခြင်းကိုမေလမှအောက်တိုဘာလအတွင်းစိုက်ပျိုးလုပ်ကင်ကြပြီးတချို့ဒေသတွေမှာအခုနှစ်မိုးက
ို့ဒေသခံလည်းသမားတွေစီကနေသိရပါတယ်ရှင်တဘာဝဘေးအန္တရာယ်ပေါ်ပေါက်လာရင်မြို့နယ်အလိုက်အရေးပေါ်ရွှေ့ပြောင်းနားခုတ်နိုင်မဲ့နေရာတွေတတ်မှတ်နိုင်ဖို့လှုံ့ဆော်နေပါတယ်စာကြည်သတင်းပေးပို့ထားပါတယ်ရှင်တိုင်းနယ်ပြည်နယ်အလိုက်ငလင်ဘေးရေဘေးမီးဘေးမုန်တိုင်းဘေးမိုးကြိုးဘေးတံမြေပြုံမှုစတဲ့သဘာဝဘေးအနေတွေကိုကြုံတွေ့နေရပါတယ်ဒီလိုဘေးအနေတွေအတွက်ရန်ကုန်တိုင်းမှာတော့မြို့နယ်လိုက်အရေးပေါ်ရွှေ့ပြောင်းနားခွန်နိုင်မဲ့နေရာတွေတတ်မှတ်နိုင်မှုလှုပ်ဆောင်နေတယ်လို့သဘာဝဘေးအနေဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနညွှန်ကြားရေးမှူးကပြောပါတယ်ဒီပြည်သူတွေပေါ့နော်အရေးပေါ်ကျွန်တော်တို့ပူနာဖို့နေရာ evacuation center တွေတကယ်လို့ပါပြီးအခြားနိုင်ငံတွေမှာဆိုလို့ရှိရင်သူရဲ့မြို့နယ်အလိုက်မြို့နယ်အလိုက်မှာ evacuation center တွေကိုအားလုံးထားနိုင်တယ်ကျွန်တော်တို့ရန်ကုန်မှာရခိုင်ရခိုင်ကရှိခဲ့တဲ့ကျွန်တော်တို့ပန်းချန်တွေအကုန်လုံးကွင်းတွေဓာရီတောင်မှပဲအချို့သောမြို့နယ်တွေမှာအခြားသောအဆောက်အအုံပြုံပြောင်းသွားတာတွေအများကြီးရှိတယ်ဒီဟာကလည်းကျွန်တော်တို့အရေးကြီးတဲ့အပိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုလက်ရှိအချိန်ထိမှာဒီဟာနဲ့ပတ်သက်ပြီးတော့မှဟိုအချို့သောမြို့နယ်တွေမှာဆိုလို့ရှိရင်ဒီအရေးပေါ်စီမံချက်ပေါ့နော် contingency plan ကိုဆွဲထားတာရှိပါအဲ့တော့အဲ့ဒီဒီမှာကျွန်တော်တို့ဘာတွေကို marketing လုပ်ထားလဲဆိုတော့ခုနလိုမျိုးပန်းချန်တွေဘောလုံးကွင်းတွေပေါ့အဲ့တော့ဒီမျိုးနယ်အနေနဲ့ဟုတ်ပြီဖြစ်သွားပြီဖြစ်ပြီဆိုလို့ရှိရင်ပြည်သူတွေအနေနဲ့ temporary shelter ဖြစ်သုံးပြုလို့ရအောင်ဒီနေရာတွေကိုပေါ့နော်သုံးနိုင်လို့ဆိုတဲ့ဟာဒါကျွန်တော်တို့ contingency plan တွေမှာထည့်ထားပြီးဖြစ်ပါတယ်လက်ရှိမှာရန်ကုန်တိုင်းထဲမှာမြို့နယ်အားလုံးကိုတော့ဒီလိုပြင်ဆင်မှုတွေလွှမ်းခြုံအောင်မဆောင်ရွက်နိုင်သေးပေမဲ့တကုံစိတ်ကန်၊ရွှေပြည်သာ၊လှိုင်တရာ၊လမ်းမတော်အစရှိတဲ့မြို့နယ်တွေမှာတဘာဝဘေးအန္တရာယ်ဖြစ်ပေါ်လာပါကနားခုံနိုင်မဲ့နေရာတွေကိုရန်ကုန်မြို့တော်စီပင်သားရေးကော်မတီနဲ့ပူးပေါင်းပြီးပြင်ဆင်ထားတယ်လို့ဆိုပါတယ်။ဘောလိုင်တာမှာဆိုနားခုံလို့ရတယ်ဆောက်ဦးတွေအခုဒီရှိတယ်ဆိုတာဒီလိုပေါ့ဒီကောင်းစင်တက်ထားတာတော့မဟုတ်ဘူးဆိုတော့လေမြို့နယ်ထဲမှာဆိုရင်လည်းအခြေကြီးရှိလာပြီအခုအဲ့တော့သုံးတဲ့သာသနာပိတ်မှန်တော်ကြီးဆိုတာလည်းတကယ်ကိုအေးနေရာကျော်လောက်ရှည်ပြီးတော့အကျေကလည်းပေ60လောက်ရှိတယ်။နေရာကျော်300လောက်ရှိတယ်။ဒါမျိုးတွေတော့ရှိတယ်။ဆိုတော့ခုမှလည်းပြောရင်တော့ရက်ကွက်တစ်ခုနှစ်ခုစာလောက်ကို3ခုစာလောက်ကိုနားနေလို့ရတယ်။ဒီခိုးလို့ရတယ်ခဏယာယီပို့လို့ရတယ်အဆောက်အဦတွေတော့နိုင်တာမှာအရှိတဲ့လောက်ရှိတယ်။ဟုတ်ကဲ့။တဘာဝဘေးအန္တရာယ်ဖြစ်ပွားတာတွေထဲမှာတနိုင်ငံလုံးအတိုင်းအတာရနှစ်စဉ်မီးဘေးအန္တရာယ်ဟာ80ရာခိုင်နှုန်းလောက်အထိဖြစ်ပွားနေတာပါရန်ကုန်မှာဆိုရင်တော့အခုနှစ်ဇူလိုင်လအတွင်းမှာပဲမီးလောင်မှုက2ကြိမ်ရှိပါပြီဆုံးရှုံးမှုအများဆုံးဖြစ်နေတဲ့မီးဘေးအန္တရာယ်ဟာဝါယာရှော့ကနေအများဆုံးဖြစ်နေတာလို့ဆိုရမှာပါကျမစာကြည့်ပါကရင်ပြည်နယ်တွင် COVID-19 ကာလလူမှုဖူလုံရေးမှတ်ပုံတင်ထားတဲ့အလုပ်သမား1900နီးပါးအတွက်ကျပ်သိန်း600ကျော်ကိုထောက်ပံ့ပေးအပ်ပြီးဖြစ်တယ်လို့ဇူလိုင်14ရက်မနက်ပိုင်းကကရင်ပြည်နယ်အစိုးရအဖွဲ့လူဝင်မှုကြီးကြပ်ရေးနဲ့လူစွမ်းအားအရေးအမြင့်ဝန်ကြီးဦးမင်းကိုခိုင်ကပြောပါတယ်။ပြည်နယ်တွင်းကဆက်ရုံအလုပ်ရုံ9ရုံကအလုပ်သမားတွေကိုတစ်ဖက်တစ်လမ်းကနေစာဝတ်နေရေးအဆင်ပြေစေဖို့အလုပ်သမား1900နီးပါးကိုထောက်ပံ့ပေးအပ်ခဲ့တာလို့ဆိုပါတယ်။အလုပ်သမားတွေအတွက်လူမှုဖူလုံရေးဥပဒေ73ခခွေနဲ့ပုံမှန်တရားအရလောက်ခလစာရဲ့40ရာခိုင်နှုန်းအကျိုးခံစားခွင့်ရရှိတဲ့အလုပ်သမားတွေကိုထောက်ပံ့ပေးအပ်တာပါ။COVID-19 ကာလအမှတ်1ဘီလက်မြေဆက်ယုံတန်900ယာယီရနာထားခဲ့တဲ့ရက်ပေါင်း16ရက်တာအတွက်အာမခံအလုပ်သမား900ကျော်အတွက်ကျပ်သိန်းပေါင်း180ကျော်ကိုထောက်ပံ့ငွေကိုဆက်ယုံတာဝန်ရှိသူထံကိုလွှဲပြောင်းပေးအပ်ခဲ့ပါတယ်။လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကထုတ်ပြန်တဲ့
coronavirus disease COVID-19 kala sa yau alou yong alou thana rwe go lai na yan thauk pyan che aya April 20 yak ka sa tin bi tan 900 bilat mye sa yau ha ya yi pait tha ga de atwa aku lo thauk pat ngwe pye yak kha da phit par de shin mo a myo da sa tin chang a lou ni ba pyan phwin mo COVID-19 yoga ka kwe yi pisi rwe lo at ni se phit par de di tadin go ro so lwin thuk ka pe pu tha par de shin မော်မျိုးသားစာတင်ကြောင်းတွေဟာမော်ဘီနယ်ကင်ပီနယ်နဲ့တင်နာရီတိုင်းတို့မှာစာတင်ကြောင်းပေါင်း130တုံးစင်နဲ့3000ဆီနေတာဖြစ်ပြီးကျောင်းသူကျောင်းသားတပေါင်းကျော်ကိုမွန်စာပေးတွေနဲ့အစိုးရတင်ရုံညွှန်းနှန်းတွေကိုတင်ကြားပေးနေတာပါအခုကအထက်တန်းဆင့်စာတင်ကြောင်း300ကျော်ကိုဇွန်လဒုတိယပတ်ကစပြီးစတင်ဖွင့်လှစ်တင်ကြားပေးနေတာပါလက်ရှိမှာတော့ ကျမကြီးကဝေးပစ္စည်းရတော့မတ်ကျွန်တော်ဟိုဒီပြည်စုံတော့မရလေးဘူးကျောင်းရတော့ညွှန်ကြားထားတာရှိတော့ဗောဒီဒီဟိုရင်းပေါက်ကဝါဖော်တဲ့ဒီအဖျားတိုင်းတဲ့အားလေအဲတမုံမီတာအဲ့ဒါကိုကိုကျောင်းနဲ့ကိုဝယ်ဖို့ညွှန်ကြားတာချိုးကျောင်းရလည်းပတ်စံမရှိတယ်ငယ်မအထူးချင်းပေါ်လာတော့ကောင်းတော့ဗောလူချင်းတော်တော်များလည်းစိုးရဝိုးကြီးပဲကိုတော့ကူညီပေးနေတဲ့ခါကြတော့ကျွန်တော်တို့ကိုကြတော့လူနည်းနည်
ဒီနေ့ကျွန်တော်တို့ကအရေးပေါ်မိခိုးရက်တိနေရတဲ့အတွက်ကြောင့်ရေးစေးရက်တိဖို့အခက်ခဲရှိနေပါတယ်။ဒါကြောင့်ကျောင်းဆရာဆရာမရဲ့လာတာတွေကိုကိုကြီးပေးဖို့အစိုးရကြီးမှအကူအညီတောင်းခံထားပေမဲ့ဆိုင်ငံခံထားရတာပါ။မုံမျိုးသားစာတင်ကြောင်းတွေကိုအခုခါအစိုးရကပုံနှိပ်စာအုပ်တွေနဲ့ပလာစာအုပ်တွေထောက်ပံ့ပေးထားပါတယ်။ဒါပေမဲ့အဲ့ဒီကျောင်းတွေအတွက်ကိုဗစ် ဒီလိုအတက်ပုံစံအားလုံးပြီးတော့လာစာအုပ်ပေါ့နော်ပလာစာအုပ်ပေးရမယ်ဆိုရင်လူလာတောင်ပေးတဲ့ဆိုလူလာတဲ့အားလုံးအတွက်လာစာအုပ်ပေးရအခုပြုတ်ပစ္စည်းရတော့ဒါကျွန်တော်တို့ဒီအခုလောလောဆယ်ရတော့ဒီအခြေခံဘက်ကဟိုဒီနေ့ချင်းအကြောင်းဒီလိုမျိုးအခြေအနေမျိုးပဲလက်တော်မှာရှိပါတော့ရှင့်မော်မျိုးသားစာတင်ကြောင်းတွေအတွက်ကိုဗစ် 19 ရောဂါကာကွယ်ပစ္စည်းတွေမပါဝင်သေးပေမဲ့တင်ရိုးတက်အတွက်တင်တန်းပို့ချမဲ့အစီအစဉ်မှာတော့ အဲ့ဒီအကြောင်းကဆရာဆရာမတွေကိုလည်းထည့်သွင်းပေးထားတယ်လို့ဆိုပါတယ်။လက်ရှိမှာတော့မုံမျိုးသားစာတင်ကြောင်းတွေဟာအစိုးရကတရားဝင်သိမှတ်ပြုရေးနဲ့လိုအပ်နေတဲ့နည်းပညာတွေအပါအဝင်ကျောင်းဆရာဆရာမတွေရဲ့လာစာတွေကိုထောက်ပံ့ပေးဖို့မျှော်လင့်နေကြပါတယ်။ကျွန်တော်ဇော်လွင်ထွက်ပါ။မွန်ပြည်နယ်မှာ COVID-19ရောဂါကြောင့်ထုတ်ပြန်ထားတဲ့အမိန့်ညွှန်ကြားချက်တွေကိုဇူလိုင်30ရက်အထိတက်တန်းထပ်တိုးလိုက်ကြောင်းမွန်ပြည်နယ်အစိုးရအဖွဲ့ကဇူလိုင်14ရက်မှာထုတ်ပြန်ကြေညာလိုက်ပါတယ်။ ဒီကြေညာချက်မှာတော့လူစုလူဝေးနဲ့ကျင်းပမဲ့ပွဲလမ်းသဘင်အခမ်းအနားတွေကိုရပ်ဆိုင်းထားဖို့အပါအဝင်နေရပြန်တွေအတွက်ထုတ်ပြန်ထားတဲ့ညွှန်ကြားချက်9ချက်ကိုတက်တန်းထပ်တိုးထားတယ်လို့ဆိုပါတယ်။ဒါအပြင်ပြည်နယ်တွင်းရှိပန်းချံ၊ကန်းခြေ၊ရေတံခွန်တွေအပန်းဖြေစခန်းတွေရုပ်ရှင်ရုံနဲ့ KTV ဆိုင်အားလုံးကိုအရင်အတိုင်းဆက်ပိတ်ထားရအောင်မှာဖြစ်ပါတယ်။ဖြေလျှော့မှုတွေအနေနဲ့အခုအခါ လက်ဖက်ရည်ဆိုင်စားသောက်ဆိုင်နဲ့အရက်ဘီယာဆိုင်ပြန်လည်ဖွင့်လှစ်ရောင်းချခွင့်ပေးထားပြီးတော့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကနေထုတ်ပြန်ထားတဲ့ညွှန်ကြားချက်အတိုင်းလိုက်နာဆောင်ရွက်ရမှာဖြစ်ပါတယ်။အခုလိုတက်တန်းတိုးမြှင့်လိုက်တဲ့ဒေသန္တရအမိန့်ကိုလိုက်နာခြင်းမရှိရင်90ရောဂါကာကွယ်နှိမ်နင်းရေးဥပဒေနဲ့အရေးယူသွားမယ်လို့ဆိုထားပါတယ်ရှင်။ 2020ပါပေါ့ကဝိုင်းစနုပွဲမှာပြောဆိုလိုက်တာပါကိုဗစ်ကာလအတွက်တနိုင်ငံလုံးတိုင်းနာရှိကွာတင်းစင်တာတွေဝင်ရောက်နေသူတွေရဲ့မပြေပိုင်ခွင့်အဖွင့်ရေးတွေကိုပါမဆုံးရှုံးစေဖို့တက်ဆိုင်ရာကျမရင်ဝန်ကြီးဌာနနဲ့ပူးပေါင်းလုံဆောင်ရမယ်အနေထားတွေရှိနေတယ်လို့ဆိုပါတယ်။အဲ့တော့ဒီယူကော့ပွဲလုပ်တဲ့အခါမှာကျွန်တော်တို့ပြည်တော်စုယူကော့ပွဲကော်မရှင်တစ်ခုတည်းတည်းမဟုတ်ဘဲနဲ့က
ောက်နေတဲ့လူလည်းရှိကောင်းရှိနိုင်ပါတယ်ဒီလိုမလာရှိရနေကကိုဗစ်ကာလမှာပဲရှိသေးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကွေဒင်းစင်တာဘယ်နှခုမှလူပနေရောက်ရောက်နေတယ်အဲ့ဒီလူတွေရဲ့ကျွန်တော်မဲပေးခွင့်မဆုံးရှုံးရင်းဆိုတဲ့ကိစ္စမျိုးတွေကကျွန်တော်သိချပါတယ်ကျန်းမာရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးတော့မှလုပ်ရမယ့်အနေအထားမျိုးမှရှိပါတယ်လက်ရှိကိုဗစ်ကာလအတွင်းရုပ်ောက်ပွဲပေါ်ပြည်သူလူထုကစိတ်ဝင်စားမှုလျော့နယ်လာရင်မဲပေးနိုင်တဲ့အခွင့်အရေး
ဆိုရှယ်နိုင်ငံအခြေအနေတွေရှိနေတယ်လို့ဆွေးနွေးပွဲမှာထောက်ပြပြောဆိုထားပါတယ်။ဒါပြီးယူကပွဲတစ်ခုဖြစ်လာဖို့ဘွေလင်းမြတ်တာမှုရှိဖို့အားလုံးကျုံးဝင်ပါဝင်မှုရှိဖို့နဲ့တာဝန်ယူမှုတာဝန်ခံမှုရှိဖို့လိုအပ်နေတယ်လို့ဆိုပါတယ်။အဲတရားမျှတရဲ့ဆိုတဲ့နေရာမှာခုနလိုဟိုပွေလင်းမြင်သာမယ်ဘယ်မလိုက်ရဘူးပြီးရင်ဒီယူကပွဲကျင်းပတဲ့အပေါ်မှာဘယ်မလိုက်ဘူးဆိုတာကိုတာဝန်ယူမှုတာဝန်ခံမှုရှိရမယ်။အဲလွတ်လပ်တယ်ဆိုတဲ့နေရာမှာပါဝင်တဲ့သူတွေအားလုံးဟာမိမိဆန္ဒမဲဆန္ဒရှင်တွေဆိုလည်းမိမိထည့်လို့တဲ့သူကိုမိမိဆန္ဒအလျောက်လွတ်လွတ်လပ်လပ်မဲထည့်ခွင့်ရှိရမယ်။လက်ရှိရေကောက်ပွဲကော်မရှင်ကနေကောက်ယူထားတဲ့စည်ရင်းအရတိုင်းနယ်ပြည်နယ်အတွင်းမတန်ဆွမ်းမဲဆန္ဒရှင်ဥယေဟာ 8,100 ကျော်ရှိနေပါတယ်။အားလုံးကျုံးဝင်ပါဝင်နိုင်တဲ့ရေကောက်ပွဲတစ်ခုဆိုရင်မတန်ဆွမ်းသူတွေမဲပေးနိုင်တဲ့နှုန်းကိုကြည့်ရင်ထိရှားစွာတွေ့မြင်ရနိုင်တယ်လို့ဆိုပါတယ်။ဒီလူပွဲစည်းတခုဒီတိုင်းပြည်တခုအောင်ဟိုဘလောက်ဒီအောက်ချင်မှာเนาะအခက်အခဲတွေဖြစ်နေလဲဘလောက်ဒီအာရုံးကန်လှူရှားနေရတယ်ဘလောက်ဒီစိုးရွားတဲ့ကျွန်တော်တို့အဆင်မပြေမှုတွေအောက်ချင်မှာဖြစ်နေတယ်လဲဆိုအောက်ချင်လူတန်းစားရဲ့ဘဝတွေထဲမှာမတန်ဆွမ်းတဲ့လူတွေရဲ့အခြေအနေကိုကြည့်လိုက်ရင်အများကြီးထင်ရှားစွာတွေ့နိုင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီနိုင်ငံရဲ့အနာဂတ်ကိုပုံဖော်တဲ့အခါမှာအောက်ချင်လူတန်းစားတွေအတန်နေပါဖို့လိုရပါတော့အောက်ချင်လူတန်းစားတွေလို့ပြောတဲ့အခါမှာခုနပြောတဲ့အများစုပါဝင်နေတဲ့မတန်ဆန်းတဲ့သူတွေနဲ့မိသားစုတွေရဲ့အတန်တွေပါဖို့လိုတယ်။ခုလာမယ့်2020ရွေးကောက်ပွဲမှာခောက်ယူထားတဲ့အခြေခံမဲဆင်းရင်းရ38တန်းကျော်ရှိနေပြီ။တချို့စည်ရင်းတွေကတော့စစ်စစ်နေဆဲဖြစ်တယ်လို့ရွေးကောက်ပွဲကော်မရှင်ဘက်ကနေထုတ်ဖော်ပြောဆိုထားပါတယ်။ကျမနန်းခိုင်မပြည်သူပါတီဥက္ကဋ္ဌဦးကိုကိုကြီးကိုလူလိန်လို့ Facebook စာမျက်နှာမှာရေးသားဖော်ပြခဲ့သူကသူရဲ့လောရက်နဲ့ပတ်သက်ပြီးဇူလိုင်14ရက်နေ့လယ်ပိုင်းကဧရာဝတီတိုင်းဒေသကြီးပြည်သူ့ပါတီရုံးမှာလာပြီးတောင်းပန်ခဲ့ပါတယ်။သူ့အနေနဲ့ Facebook စာမျက်နှာမှာရေးသားဖော်ပြခဲ့တာနဲ့ပတ်သက်ပြီးသူဟာနိုင်ငံရေးပါတီဘယ်ပါတီကိုမှမဝင်ထားသလိုသူ့နောက်မှာလည်းဘယ်သူမှမရှိကြောင်းနဲ့လက်ဖက်ရည်ဆိုင်ထိုင်ရင်းသတင်းဖြစ်လောက်ဝင်အထင်နဲ့ post တင်ခဲ့တာသာဖြစ်တယ်လို့တောင်းပန်တဲ့သူဦးဆန်းမြင့်ကပြောဆိုခဲ့ပါတယ်။ဘလို့ပဲဖြစ်ဖြစ်သူ့အမားအတွက်လာပြီးတောင်းပန်တာလို့ဦးဆန်းမြင့်ကပြောသွားပါတယ်အစကတော့တရားစွဲဖို့အတွက်စီစဉ်ခဲ့ပေမဲ့သူနဲ့အဆက်အသွယ်ရချိန်မှာတောင်းပန်မယ်ပြောလို့လက်ခံခဲ့တာလို့အေယဝရီတိုင်းဒေသကြီးကပြည်သူ့ပါတီဥက္ကဋ္ဌဦးတီဟာကပြောပါတယ်ရှင်တရုတ်ရဲ့ Huawei 5G network ကိုမတုံးဆွဲဖို့ Britain အပါအဝင်နိုင်ငံအတော်များများလက်ခံယုံကြည်အောင် American အစိုးရကပြောဆိုထားတယ်လို့ American သမ္မတ Donald Trump ကဇူလိုင်14ရက်မှာပြောဆိုလိုက်ပါတယ်ဇူလိုင်လ14ရက်မှာပဲဗြိတိန်ဝန်ကြီးချုပ်ဘောရစ်ဂျွန်ဆန်က Huawei 5G network ကိုတားမြစ်ကြောင်းကြေညာခဲ့ပြီးဒီအတွက်တရုတ်အစိုးရကအမျက်ထွက်ခဲ့ပါတယ်။ဒါပေမဲ့ American အစိုးရကတော့သဘောကျခဲ့ပါတယ်။ဗြိတိန်ဝန်ကြီးချုပ်ကြေညာချက်ဟာနိုင်ငံအတွင်းအကန့်အသတ်နဲ့ 5G network ဖြန့်ကျက်ခွင့်ပြုမဲ့ January လအဆုံးဖြတ်ချက်ကိုဖြောင်းပြန်ဖြစ်သွားစေပါတယ်။ကပ်ရောဂါအကြောင်းအရာနဲ့ပတ်သက်လို့ virus ကိစ္စဖုံးကွယ်မှုနဲ့ကမ္ဘာအနှံ့ပြန့်နှံ့တက်ရောက်စေမှုအတွက်တရုတ်နိုင်ငံကအပြည့်အဝတာဝန်ယူရမယ်လို့လည်းသမ္မတထရမ့်ကပြောဆိုပါတယ်။လာမယ့် November လရွေးကောက်ပွဲမှာထရမ့်ပြန်အရွေးကခံရမလားဆိုတာနဲ့ပတ်သက်ပြီးကပ်ရောဂါအပေါ်ထရမ့်ရဲ့ကင်တွဲပုံကတန်တရားတွေပေါ်ပေါက်စေပါတယ်။အဲ့ဒီအတွက်ထရမ့်ကတော့တရုတ်နိုင်ငံအပေါ်အပြစ်ပုံချထားတယ်လို့ Reuters ကအစီရင်ခံဖော်ပြပါတယ်ရှင်။ Man City အသင်းရဲ့ဥရောပဝင်ခွင့်ပိတ်ပင်ခံထားရမှုအယူခံအောင်မြင်ခဲ့တာဟာဘောလုံးလောကအတွက်ကောင်းမွန်မှုမရှိဘူးလို့ဝေဖန်လိုက်ပါတယ်မန်စီးတီးအသင်းဟာဥရောပဘောလုံးအဖွဲ့ချုပ်ကချမှတ်ထားတဲ့ဗန်နာယေးစီးမင်းကိုချိုးဖောက်ခဲ့တာကြောင့်ချန်ပီယံလိဂ်နှစ်နှစ်ကစားကွင်းပိတ်ပင်ခံရပြီးယူရိုတန်း30လဲဒဏ်ကြေးချမှတ်ခံခဲ့ရတာပါဒါပေမဲ့လည်းအားကစားဆိုင်ရာခုံရုံးကိုအယူခံတင်သွင်းခဲ့ရမှာတော့ပြည်တံကိုပယ်ဖျက်ပေးခဲ့ပြီးယူရို10တန်းသာဒဏ်ရိုက်ဖို့ပြောင်းလဲဆုံးဖြတ်ခဲ့ပါတယ်မန်စီးတီးအသင်းကိုချန်ပီယံလိဂ်ကစားကွင်းရစေခြင်းပေမဲ့လည်းသတ်မှတ်ထားတဲ့ဗန်နာယေးစီးမင်းဟာကောင်းမွန်တဲ့ဥပဒေဖြစ်ပြီးဘယ်အသင်းကမှငွေကြေးကိုကြိုက်တယ်လို့အတုံးပြုခွင့်မပေးတာကြောင့်ဖြစ်တယ်လို့နီးပြကလော့ကပြောပါတယ်။အာဆနယ်နီးပြအာဒီတာကတော့မန်စီးတီးအသင်းဟာချန်ပီယံလိဂ်မှာကစားဖို့ထိုက်တန်တဲ့အသင်းဖြစ်တယ်လို့ဆိုသွားခဲ့ပါတယ်။အာဆနယ်နဲ့လီဗာပူးအသင်းတို့ဟာဇူလိုင်16ရက်မနက်ပိုင်းမှာရှင်ပြိုင်ကစားကြရမှာဖြစ်ပြီးတော့အဲ့ဒီပွဲမတိုင်ခင်သတင်းစာရှင်းလင်းပွဲမှာနီးပြနှစ်ဦးကမှတ်ချက်ပေးသွားခဲ့တာဖြစ်ပါတယ်ရှင်။Champions League because they deserve for what TVB ရုံးမြန်ကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်။ညနေ၅နာရီမှာလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ထုတ်လွှင့်ပေးသွားပါဦးမယ်။ကျွန်မမိုးမြင့်စင်ပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။